မင်္ဂလာပါခင်ဗျာ ARV တိုင်းသတင်းဌာနကအပတ်စဉ်စီစဉ်တင်ဆက်နေတဲ့ကျန်းမာရေးပညာပေးဆောင်မကဏ္ဍကနေကြိုဆိုပါရစေ။ဆောင်မရှင်ဒေါက်တာမိုးသွင်းနေရေးသားခဲ့တဲ့အမျိုးသမီးနဲ့အလှပရေးရာကျန်းမာရေးဆောင်မတစ်ခုဖြစ်တဲ့အမျိုးသမီးတန့်စင်စည်ရေးအကြောင်းကိုအတန်လွှင့်တင်ဆက်ပေးပါရမယ်ခင်ဗျာ။အမျိုးသမီးတန့်စင်စည်ရေးအကောင်းအဆိုးဒွန်တွဲနေတဲ့လောကကြီးမှာလူတိုင်းကအကောင်းတွေပဲလိုချင်ရချင်ဖြစ်ချင်ကြတာတဘာဝပါပဲခင်ဗျာအကောင်းတွေရမလာခဲ့ရင်တော့အစိုးရကိုတော့ဘဝမှာမဖြစ်ချင်ကြပါဘူးအမျိုးသမီးတွေဟာလဲလှချင်ပချင်နှုတ်ပြချင်စိတ်နဲ့ကိုကိုကိုပြုတ်ပြင်းပြင်ဆင်နေလျက်ကနေအလှပြက်ရုပ်ဆိုးသွားတတ်တဲ့အဖြစ်ပြက်တွေကိုကြာဘူးနေရမှုအလှကုန်ပစ္စည်းတွေအပဟံဝင်အမျိုးသမီးသုံးဆောင်ပစ္စည်းတွေသုံးဆွဲဖို့ကိုလဲကြောက်စိတ်ဝင်တတ်ကြပါတယ်ဒီလိုပါပဲပြိုပေါ်ဝင်လာတဲ့သမီးကညာတွေမှာလည်းအမျိုးသမီးတန့်စင်စည်ရီအပါဝင်အမျိုးသမီးအတုံးဆောင်ပစ္စည်းတွေအကြောင်းကိုလည်းသိချင်းစူးစမ်းကျင်နေကြပါတယ်အမျိုးသမီးတန့်စင်စည်ရီအရာရာခေနောက်ကြကြံခဲ့တဲ့မြန်မာနိုင်ငံမှာမင်းကလေးတုံးဆေးဆက်ပြာရေးဆိုပြီးဈေးကွက်ထဲပေါ်လာတာဆယ်စုနှစ်နှစ်စုမြပဲမရှိသေးပါဘူးတွက်လက်ထက်မြက်တန်ရှင်းကြမှာတဲ့မင်းကလေးတွေကသာအမျိုးသမီးတန့်စင်စည်ရီတုံးရတယ်ဆိုပြီးကြညာအကောင်းကောင်းနဲ့ဆွဲဆောင်ကြညာခဲ့ကြပါတယ်မိမကိုအတွင်းမှလာတဲ့အနန်းအသက်ဆိုးရီဖယ်ရှားဖို့အမျိုးသမီးလိန်အင်ကအပေါ်ရန်နေရာရီစေကြောတန့်စင်ဖို့ဘက်တီးရီးယားပိုးချောင်ဖြစ်ရတဲ့မိမကိုရောင်ရမ်းခြင်းတွေကိုကာကွယ်ဖို့အတွက်အမျိုးသမီးတန့်စင်စည်ရီတွေကိုတုံးနိုင်ပါတယ်ဒီစည်ရီတွေဆိုတာကတော့အမျိုးသမီးလေးတွေရဲ့လိန်အင်ကအပေါ်ရန်နေရာရီစီလန်းချောင်းအဝနဲ့မိမကိုအဝအနားရီတို့သာတုံးရတာဖြစ်ပါတယ်သုံးဆွဲတဲ့အခါမှာ acidic pH level ကိုထိမ့်ပြီးမျှခြေဖြစ်စေဖို့ခရုဆိုင်ပြီးတော့သုံးမိတယ်ပါတယ်။ဒါမှသာပိုးမဝင်မဲတဘာဝအခြေအနေနဲ့အနည်းဆက်ဆုံးတူပြီးတန်ရှင်းစေမှာပါ။အချို့သောအမျိုးသမီးတန့်စင်ဆေးရည်တွေမှာတော့ lactic acid ကိုအထူးထည့်သွင်းပြုလုပ်ထားပါတယ်။ဒီလိုဆေးရည်တွေကိုတော့မိမကိုအတွင်းထိဆေးကြောနိုင်ပါတယ်။ acid တက်များစေတဲ့အနည်းတင်ကြောင့်မိမကိုရင်းပိုးဝင်ခြင်းတွေကိုလျော့နည်းသက်သာစေနိုင်ပါတယ်။မင်းကလေးတို့အတွက်မြို့သမီးတန့်စင်သုံးစည်းရည်ယူချဲ့တဲ့အခါမှာနီလန်းအချို့ကိုမျှဝေပေးပါမယ်သုံးဆွဲမဲ့စည်းရည်အညွန့်ကိုတေချာဖတ်ရှုသဘောပေါက်တည်နာလည်ထားဖို့လိုပါတယ်ဆက်ပြာပြင်းအားမများပဲဖြစ်နိုင်လို့ရှိရင်ဆက်ပြာမပါဝင်တဲ့အဆစ်မျှခြေထိန်ပေးနိုင်တဲ့အမျိုးအစားတွေကိုသာယူချဲ့ပါရနက်မြင့်မြင့်တွေကိုမယူပဲရနက်တင်တင်လေးတွေသာပါတဲ့ဒါမှမဟုတ်ရင်လည်းရနက်မပါတဲ့ဓမ္မတဲမှုကိုယောနေစီရဲ့ hypoallergic type အမျိုးအစားတွေကိုရှာဖွေအသုံးပြုပါသုံးဆွဲတဲ့အခါမှာလဲတစ်နှစ်တစ်ကြိမ်ထက်မကပိုပြီးမသုံးတင်ပါဘူးမကြာခဏစေကြောခြင်းကပိုပြီးတော့မတန့်သွားပဲအဆင့်မျှကြီးအကာအကွယ်သဘာဝအခြေအနေကိုယိုယွင်းသွားပြီးရာရံ့ခြင်းတွေပိုးဝင်ခြင်းတွေဖြစ်လာနိုင်ပါတယ်တန်ဆေးလွန်ပြီးဖြစ်တတ်တာကိုသတိပြုတင်ပါတယ်တနေ့တစ်ချိန်စေကြောတန့်စင်အပြီးမှာလဲတန်ရှင်6တွေ့နုညံ့တဲ့ပွာလေးများဖြင့်သာအသုံးပြုပြီး6တွေ့စေရပါမယ်အချားထူးခြားထုတ်ကုန်များ boric acid feminine cleanser boric acid ပါဝင်တဲ့အမျိုးသမီးတန့်စင်ဆေးရည်တွေကတဆေးမှုကြောင့်ဖြစ်ရတဲ့မိမက်ကိုမှုတက်ချင်းယောဂါကိုကုသတဲ့အခါမှာတော့အသုံးပြုကြပါတယ်ဆေးတောင်ထည့်ပြီးကုသနိုင်သလိုမိမကိုတန်ရှင်းဆေးရည်ကိုပါညွှန်ပြီးကုသတတ်ကြပါတယ်။ lactic acid feminine wash lactic acid ပါဝင်တဲ့အမျိုးသမီးတန့်စင်သုံးဆေးရည်ကတော့အဆစ်မျှခြေကိုထိန်းထားနိုင်တာကြောင့်ရွေးချယ်အသုံးပြုသူများစိတ်တိုင်းကြပါတယ်။မိမကိုရင်အဆစ်မျှခြေ pH 3.5 မှ 4.5 အတွင်းရနိုင်တဲ့ဆေးရည်တွေကိုအသုံးများကြပါတယ်။မိမကိုတန့်စင်ဆေးရည်များနဲ့ကျန်းမာရေးပညာပေးမိမကိုတန့်စင်ရေးဆေးရည်ကိုမသုံးပါကခင်မမီတော့တယ်လို့ကျမ်းမာရေးမလိုက်စားတော့တယ်လို့ပြောလို့တော့မရပါဘူးတဘာဝအရာအမျိုးသမီးတန့်စင်ဆေးရည်မသုံးလဲတကိုးရေးတန်ရှင်းရေးကိုစနစ်တကျဂယုဆိုင်ပေးနေရင်ကိုအဆင်ပြေပါတယ်မွေးလမ်းကြောင်းနဲ့အတွင်းမိုင်းနေရာများကိုအတွင်းထိနှိုက်ဆေးပေးဖို့မလိုအပ်ပါဘူးပုံမှန်ဓမ္မရာယာတီဆက်ဝန်းမှာအမျိုးသမီးလေးတွေရဲ့မိမကိုအတွင်းမှာအချိန်လိုက်ပြောင်းလဲမှုလေးတွေရှိနေတတ်ပါတယ်အဆင်မျှခြေကိုလည်းထိန်းထားလျက်ရှိပါတယ်ဓမ္မတာလာရာကလည်းတအိမ်နဲ့မူလန်းချောင်းကိုရှင်းလိုက်တဲ့တန့်စင်ခြင်းစနစ်တစ်ခုပါပဲအမျိုးသမီးတန့်စင်စည်ရီတုံးခြင်းမတုံးခြင်းကြောင့်တမီးငယ်တို့ခင်းနောက်ကြကြံခဲ့တာမျိုးမဟုတ်ဘူးဆိုတာကိုခဏဦးရှင်းပြပါရစေ
အမျိုးသမီးနဲ့တက်ဆိုင်နေကြောညာတွေတငယ်ချင်းချင်းချင်းကြကပျော်စကားတွေကိုနားအောင်စရာမလိုပါဘူး။တုံးလို့ကတော့စမ်းတုံးနိုင်ပါတယ်။မတုံးမဲနေပါကလည်းနေလို့ရပါတယ်။အကယ်၍များမိမကူရာရန်ချင်းအဖြူစင်းချင်းအနံစိုးထွက်ချင်းတွေကိုကြုံရပါကမိမကူတန့်စင်စည်ရေးတုံးဖို့ကအဓိကမဟုတ်ဘဲနဲ့ကျမ်းမာရေးဆောက်ရှောက်ပေးသူတွေနဲ့တိုင်ပင်ဖို့ကသာအဓိကဖြစ်ပါတယ်။ဆရာဝန်သူနာပြုတားဖွားဆရာမတို့နဲ့တိုင်ပင်အကြံဉာဏ်ရယူပါ။လိုအပ်ပါကအားဖွားမိရဲ့အထူးကုဆရာဝန်နဲ့ဆွေးနွေးကုသဖို့အကြံပေးပါရစေ။ Every Time သတင်းမီဒီယာကိုစောင့်ကြည့်ဖတ်ရှုနေတဲ့တမီးငယ်တို့လည်းကျမ်းမာရေးအသိဉာဏ်ကျွဲဝါပြီးကျမ်းမာတာယာတဲ့ဘဝကိုပိုင်ဆိုင်နိုင်ရပါစေကြောင်းဆုတောင်းပေးလိုက်ပါရစေ။နောက်တစ်ပတ်မှာတော့သွေးအန်ဂျင်နဲ့သက်ဆိုင်တဲ့ကျမ်းမာရေးဆောင်မားကိုဖော်ပြသွားမှာပါ။ကျေးဇူးတင်ပါတယ်။ကျမ်းမာရေးအသိပညာပေးကဏ္ဍအမျိုးသမီးတန့်စင်စေရေးအမျိုးသမီးနဲ့အလှပရေးရာကျမ်းမာရေးဆောင်မား Every Time